Pyad Kendi Tenone Shibase. Raiwe Nile Shibase. Tamadu Yita Tho Chantu Sakadi. Pyad Kendi Kroasa Bono Bono Shibase. Tamadu Kanji Hsane Kange Natongzane Shikani. Prana Lezane Neti. Pachabame Yorna I Namait Lekhana. ချို့သောကျန်တဆရာများနှင့်ဖာရီဇူးတို့ကဆရာကျွန်တော်တို့သည်ကုရောထံမှနမိတ်လက္ခဏာတစ်ခုကိုမြင်လိုပါသည်ဟုရှောက်ထားကြ၏ကုရောကလည်းသူတို့အပြန်ပြောတော်မူသည်ကဆိုညင်၍ဖောက်ပြန်သောလူမျိုးဆက်သည်နမိတ်လက္ခဏာကိုတောင်းကြ၏တောင်း၏ ပရောဖက်ယောနာ၏နမိတ်လက္ခဏာမှတပါမြည်သည့်လက္ခဏာကိုမျှသူတို့အားပေးလိမ့်မည်မဟုအကြောင်းမူကားယောနာသည်ဝေလငါးကြီး၏ဝမ်းထဲ၌သုံးနေနှင့်သုံးညနေခဲ့ရသကဲ့သို့လူသားသည်လည်းမြေကြီး၏အတွင်း၌သုံးနေနှင့်သုံးညနေရလိမ့်မည်တရားစင်တော်မူသောနေ့၌နီနီဝေမြို့သားတို့သည် ဤလူမျိုးဆက်နှင့်တရားပြိုင်ကပြုကသူတို့ကိုအပြစ်တင်ဆွဆွဲကြလိမ့်မည်။ကြောင့်မူကားသူတို့သည်ယောနာဟောပြောသဖြင့်နောင်တတရားရရှိခဲ့ကြသောကြောင့်ဖြစ်၏။ဤနေရာ၌မူကားယောနာထက်ပိုး၍ကြီးမြသောသူရှိ။တရားစင်တော်မူသောနေ့၌တောင်ဘက်တန်းပြည်ဘယင်မှသည်ဤလူမျိုးဆက်နှင့်တရားပြိုင်ပြုကား သူကိုပြစ်တင်ဆွဆွဲလိမ့်မည်။အကြောင်းမူကားသူမသည်ဆောလမုန်မင်းကြီးဉာဏ်ပညာကိုကြားသိခြင်းကဝေးလံရချတိုင်းဓမ္မမှလာရောက်ခဲ့၏။ဤနေရာ၌မူကားဆောလမုန်မင်းကြီးထက်ကြီးမြသောသူရှိ၏။ဤဒီကယေရှုသခင်မွန်မြတ်သောဧဝံဂေလိတရားတော်ဖြစ်သည်။ ဤနေရာ၌မူကားယောနာထက်ပိုး၍ကြီးမြသောသူရှိ၏။ဤနေရာ၌မူကားဆောလမုန်ထက်ကြီးမြသောသူရှိ၏။သို့တော်လည်းပဲဖာရီဇူးတွေ၊ကျမ်းတတ်ဆရာတွေမသိဘူး၊မမြင်ဘူး။ဒီနေရာမှာယောနာထက်ပိုးကြီးတဲ့လူမင်းတို့နဲ့အတူရှိနေတယ်။ ဒီနေရာမှာဆောလမုန်နှင်းကြီးတဲ့ပညာများကြီးတတ်တဲ့သူမင်းနဲ့အတူရှိတယ်။ဒါကိုမင်းတို့ကမမြင်ဘူး။ဒါကြောင့်မလို့ငါ့ကိုနမိတ်လက္ခဏာတွေပြပါလို့ပြောနေတယ်။ကျွန်တော်တို့ဘူးစွာပထမအနေနဲ့ကိုရှင်ကိုစစ်ဆေးတဲ့ခါမှာ ဖာသရီဇေဦးတွေစာဒုဇေဦးတွေကျမ်းတဆရာတွေလိုပဲဖြစ်တလာပေါ့နော်ကိုစီမာသခင်ယေရှုရှင်နေတယ်ငါအနာမသခင်ယေရှုရှင်နေတယ်ငါပဝန်းကျင်မာသခင်ယေရှုရှင်နေတယ်ငါနဲ့ထိတွေ့တဲ့အရာအားလုံး၌ဖျားသခင်ရဲ့လက်ရာတော်နဲ့ဖျားသခင်ကိုမြင်တွေ့ပြီးဖျားသခင်ကိုကျေးမြဲတဲ့ ကျေးဇူးတင်တယ်ရဟန္တာတွေဆိုတာဖျားကိုအမြဲတမ်းကျေးဇူးတင်တယ်အဲ့ရနိုးရင်ဖျားကိုကျေးဇူးတင်တယ်နော်သမင်းစားရင်ဖျားကိုကျေးဇူးတင်ရေသောက်ရင်ဖျားကိုကျေးဇူးတင်ခလုတ်တိုက်ရင်ဖျားကိုကျေးဇူးတင်တယ်ခလုတ်တိုက်ရင်ဖျားရဲ့နာမတော်ကိုခေါ်တတ်တယ်အမြဲတမ်းဖျားကိုကျေးဇူးတင်တယ်ယောဘအကြောင်းကျွန်တော်တို့ကြားပြီ ဖျားကျွန်တော်ကိုပြည့်တယ်ဖျားပြန်ယူသွားတယ်ဖျားသခင်ကိုကျေးဇူးတင်ပါ၏အမတန်လေးနှစ်ပါတယ်ကျွန်တော်တို့ခဏခဏကြားတော်လည်းပဲလေးနှစ်တည်းအရာဖြစ်ပါဖျားကျွန်တော်ကိုပြည့်တယ်ဖျားပြန်ယူသွားတယ်ဖျားကိုကျေးဇူးတင်ပါ၏ကျွန်တော်တို့ကတခါလေကြာအဲ့ဒါကိုကျွန်တော်တို့ကဒုက္ခလို့ခေါ်ကြတကယ်တော့မဟုတ်ပါဘူးเนาะကျေးဇူးတော်ပြန်သိမ်းသွားတဲ့ခါကျတော့ဒုက္ခလို့ခေါ်ခြင်းခေါ်ကြငါတ
ဖြစ်တယ်ဆိုတာတော့မဖြစ်သင့်ဘူးဆိုတဲ့အခါကျတော့ကိနေယောနာရဲ့နမိတ်လက္ခဏာနော်သခင်ယေရှုပြောခြင်းတဲ့ဖာရိစေယုနဲ့ချမ်းသာဆရာတွေကို
Yona and the male canna, Yona ne patte be piochen and necheshit. Paramar chega bales or Yona ha willang arema thon yet thonyan ne bidena, willang I and told I decama, canama to abidena, yaldwar, a tessin nepo. And how 2 year pissing at the King Frito, 2 year boy pissing with Joe Bjorhar, good body Bjorhar and Tria. No, Bob Yolensor. Only a yado sent you out of Muiz, no. General Midasura Kaja, no. Groshin, that will soon be an only a yado sent you out of Muiz. Daddy and Nid, you shame your time out of Muiz, Sadapin. Daddy and Nizwa, don't yet, no. You're not level, don't yet, don't ya. We lung at him, the kings, we are only a ya, not only a donya, no. She be right. Pianshimian time out this with a jungle, pay up his swing with your honor. At Dudia, the kings were the Yona yet a jonah, but they be things are not to cook beer, I got barley, so dog at the ghetto. Yonji there, Dudie. Two lumiori. Two net lumio, two there, do they, two net bala, do they, do they. Two doka be there, two doka bezon dua, arabe, do rube. A thare got loud tweeters, but saying you sat the pian dariha. Good hair, very good, doka bezon, gobe. Poin then went emma. Sierra to a gong guys on a lepo. Tilashin, then went my lebe, Tilashin, GK, a gong guys on a lebe, Tilashin, Tere Abbe. Pandy looks on a yarib. Me dazu, then went hema. Me dazu, Uzi us on a poku, Gonkayara, let to me dazu win drebe. A digger. Darling and they send me, but the daro shit up. No. Jinny Chow and a thigh wing de neat Harley. So look at the kings who are your not John and but they be around with your chinda. You're not the ball of the lay. Nini we muse for the pagans or the poly bada pa. So the near Tanagu, Piaga, cellulite. Cellulite Kajaro, who to our Madoajin, who to the Madoajin, the Lebe Mea, who Piatkin sees in a Beloma to a Bielumia. No. Yaldware, you're now at the Denevi Mule, Yaldware. Though so toana. Bala di alemishivu, Lumio lemetu, Bala lemetu, Zarita le pia pia pau piani, a time when they would talk. Yona doabi dia hoar. Yona dia doa horeca, along the nene we mule the mule hari, a chin pian le, be the now. Pia dia pian load. No. The Kenzu solo de repair. Get in jay. So de ha ha. To Lumio, to Bada, to Dain Wema, she de Ludi, the Chu Yachima Yama, to Lumio, to Dain Wang, my she de Ludi, to Doka be de Ludi, the Boguri, Jesuro, Kan Yachima, Kan Yama, Babsilule, Edru Yongji Chin, Pure Dain. Nonda yaba, lo hop your tonte, meau, to mana lady in it, no? To pitching our lady in it. Tajan di tutia a checka. Conversion of the big and small, at the two the pin era. The Kenzu Janda Malebe and the Munari Piakera. To your time, why my shit, a pharisee, ude, zaruse, ude, lumio, durare, yonjijin, durare, eripoguri, do die, you better come in, and they'll be the chantada, don't shit, and need holly shit. The kings do the rebid, eh, a thile bid, a canakana. Piata, ladies, canna, mew the me solution. Lumio, matu, bully, no. Canna, mew the me. Pissing, the maba. Kenzu, Amboya, Lubid. Ludia, Damu. Lumiumatu.
ပါလာမတူဘူးအရာရှိအမျိုးသမီးရဲ့အရာရှိပေါ်လေအရာရှိတူရဲ့သမီးသေးတာကိုရှင်းအောင်လောက်ပြတကယ်တော့ယုံကြည်ခြင်းရှိတဲ့လူတွေအားလုံးဟာဖျားစီကတကူကျေးဇူးတော်ခံစားရမှာနော်ယုံလူမျိုးတူတို့အဝတ်စားဝတ်ဆင်မှုတွေတူတို့အယောင်ဆင်းတူတို့ဒီအသွင်သဏ္ဍာန်ဒီလိုရှိလို့ဒီလိုကယ်တင်ခြင်းရရှိရမှာမဟုတ်ဘူး သခင်ဇွေရဲ့တုံသင်ချက်တာတကယ်တမ်းကျင့်တဲ့ပုဂ္ဂိုလ်တွေနော်ဟေရှာယရဲ့ယေရမိယကြားဘူးကြမှာပေါ့ဟေရှာယရူဂျေရမိယတို့နော်ဂျေရမိုင်းရပေါ့နော်ဒီပရိုဖက်တွေပရိုဖက်ကြီးကြီးတွေပဲနာမည်ကြီးအကြီးဆုံးပရိုဖက်တွေသူတို့ကဘယ်လိုသတ်တယ်လဲဆိုတော့သူလူမျိုးသူ့ကိုသတ်တာပဲ Isaiah and Jeremiah were put to death by his own people. So question garo, are we still looking for signs? Is already enough we are receiving? Faith is not based on extraordinary signs, but faith is based on acceptance of the word of God. ဖျားသခင်ရဲ့နှုတ်ပတ်တော်လက်ခံခြင်းဖြစ်ပါတယ်နောက်တစ်ခုကဖာရိစီဦးတွေကျမ်းတာဆရာတွေဘာကြောင့်မမြင်တာလဲ Why are they blind that they don't see Because of pride and prejudice. Mana chong mana shidi dwejao. Prejudice lo kore. Jo ting bi atin thire dwejao. Turo ma. Thakin zu gu piyalu mamie nang bu. Pride sore ha. Mana shi jin ha. Thakin zu gu piyalu piyalu lemma khan nang jin ha. Pride be. Prejudice. The kings who piate, Name lekanari, Amboyari, Aluha, Paya Luta, Paya di darling, Lone Neya, Pity Dwejang, do the Paya Pitisra. Mamie who lemakanada, prejudice, prejudging, pre-sura before, judging sura, Sompiat, Lutiago, prejudice shame. Jodin Miro, Sompiat, Hain, Dilugo, Mamie and Dalmabe. မြင်တဲ့ခါကျရင်သူ့ကိုကြည့်လို့မရဘူးဆိုတာရှိနော်ပရီဂျတ်ချင်းပရီဂျူဒစ်စာသိကြောက်ဖို့ကောင်းတာနော်ပရီဂျူဒစ်ခင်စုအဲ့ဒါလိုအထင်သေးတာအထင်သေးလို့ရှိရင်ဘာမှသူပေးလာတဲ့အရာကိုကမရတော့ဘူးနော်သိပ္ပံပညာရှင်တွေကျွန်တော်ပြောပါတယ်ခဏခဏအင်မတန်မှအံ့ဖွယ်ရာတွေကိုရှာတတ်တယ်နှိမ့်ချခြင်းအင်မတန်မှကြီးမားတယ် သိပ္ပံပညာတော်တော်များများအဲ့ဒီထဲထဲမှာလေရင်ပြန်တိဆောက်ထားတဲ့ပုဂ္ဂိုလ်တွေရေငုပ်သင်္ဘောတိဆောက်တဲ့ပုဂ္ဂိုလ်တွေသိပ္ပံပညာရှင်ကြီးတွေနော်နှိမ့်ချခြင်းအင်မတန်မှကြီးမားပြည့်တဲ့နောက်နော်အံ့ဖွယ်ရာတွေကိုမြင်တတ်တဲ့ပုဂ္ဂိုလ်တွေငါးတွေကိုကြည့်ပြီးတဲ့နောက်ရေငုပ်သင်္ဘောကိုတိဆောက်တာငှဲ့တွေကိုကြည့်ပြီးတဲ့နောက်လေရင်ပြန်တိဆောက်တာ အမွေရီကိုမြင်တွေ့တာလို့ပြောတာကျွန်တော်တို့ဆိုငါးတွေကိုမြင်ချက်စားဖို့လောက်ပဲရှိမှာပေါ့ငှက်တွေကိုမြင်လည်းပဲပြည့်ပြီးချက်စားမှာပေါ့ဒါလောက်တိုင်းဒါလောက်ပဲကျွန်တော်တို့ရဲ့အမြင်နဲ့ကျွန်တော်တို့ရဲ့အသိနဲ့နော်ဒါတွေအားလုံးဟာ pride နဲ့ prejudice မာနနဲ့ထင်သေးခြင်းဆိုတာအန္တရာယ်အင်မတန်မှရှိပါတယ်သို့တော်လည်းပဲကျွန်တော်တို့ ဖျားသခင်ကိုကျေးဇူးတင်စရာရှိတယ်ဘာလဲသခင်ယေရှုကိုဖျားအဖြစ်နဲ့ကျွန်တော်တို့ယုံကြည်နိုင်တယ်ဆိုတဲ့ we are blessed because we can believe that Jesus is our Lord Jesus is God ဒါတခုတော့ကြံသေးတယ်
We are blessed because we believe that Jesus is with me, with us always. ဖျားသခင်ဟာကျွန်တော်တို့တည်းအမြဲတမ်းတူရှိတယ်။ဒါတွေကိုကျွန်တော်တို့မှာရှိသေးသည့်အတွက်ကြောင့်ကိုရရှင်အားယေရှုတင်ကြရခြင်းဖြစ်ပါတယ်။ဒါကြောင့်ဒီဖာရိစေဦးတွေနဲ့ကျမ်းသားဆရာတွေပေးတော်သင်ခန်းစာများတွေသည်ကျွန်တော်တို့ရရှိနိုင်ကြဖို့အတွက်เนาะဖျားရှင်ထံဆက်လက်၍ဆုတောင်းကြပါစို့။